ရှေခုလိုဗီဒီယိုလေးတွေကိုကြည့်ကြနေဆိုရင်ဒူနာရဲ့နာရဲ့ယူကြီးချန်နယ်လေးကိုဆပ်စခရိုက်လုပ်ပြီးခေါင်းလောင်းလေးနှိပ်သွားဖို့မမေ့ကြနဲ့နော်ချင်းပြပေးမယ်နှစ်ပေါင်းနှစ်သက်လုံးနဲ့ဒူနာရဲ့နာရဲ့သက်ချင်လို့ရှင်လိုက်စင်ကြံဝင်လာပါပြီမိုင်လေးဦးဆောင်နဲ့ဟာဒီဖွဲ့လေးပါဆင်ဖြစ်စိတ်ကြံတာပါဒီစရာကောင်းနဲ့ရန်ကုန်သားလေးကျွန်တော်မောင်တန်းစင်ထွန်းနဲ့အကျန်းဆ
กบ่าเยกะบ่าอาพิวเยผู้ด้วยเฮ้ยบ่าไปเค้าอารมณ์ขึ้นมาเลยฮาดีมีชูสินซ้าไปมั้ยโอเคพွဲเลยมาเนาะพิวชูชูนี่แหละชิเสียกาวเนี่ยมะกวยตาลีจนหมดตรีเนี่ยมันตะลาติญูชูนี่อี้ลินโนกะปาวินต้องมาขึ้นไปครับအချို့ရဲ့အိုကေဖွဲလေးကိုမကွေးတိုင်းနဲ့မန္တလေးတိုင်းတို့ကချိန်ရတဲ့သူတွေပြင်တနိုင်ငံလုံးကပါအများကြီးအားပေးကြပါအောင်ရှင်အရေးချစ်တယ်နော်အိုကေဒီလေးလေးဥဆောင်တော့ဆိုက်တဲ့ဖွဲလေးမှာဆိုရင်ဖြင့်ရွှေထွေးပြူလာပြီးချစ်စရာကောင်းတဲ့ရန်ကုန်သားလေးကျွန်တော်ရဲမှန်တဲ့သူဒီချင်းဖော်ရည်ပြီးဆက်ဆောင်မှုရှိတဲ့ရန်ကုန်သူစုပြည်လေးတို့ကပါဝင်သားမြင်ဖြစ်ပါတယ်ရှင်ဒီခိုင်မှာလေးဒီလေးဥဆောင်တော့ရန်ကုန်သူရန်ကုန်သားဆိုက်တဲ့ဖွဲလေးကိုချစ်ရတော့ရန်ကုန်တိုင်းလုံးကတော့မကတိုင်းနဲ့ပြည်နဲ့တဝင်းလုံးကပါအားပေးဝေးရပေးကြပါဦးခင်ဗျာဆိုက်တယ်မောတင်ကြပေးတဲ့ချစ်လေးရောဖွဲ့လေးမှာပရတိကျွေတဲ့မန်လေးသားလေးကျော်ငယ်ငယ်အပြုံးကျော်ရဲ့ရှင်ဝူသူလေးပြည်သူခင်တို့ကလူလိုက်ရနာရဲ့လိုက်စက်ကံဝဲကြီးမှာပါဝင်မှာဖြစ်တဲ့အတွက်မန်လေးကကာရီရောရှင်ပွားကကာရီရောတနိုင်ငံလုံးမှာရှိတဲ့ချစ်ရတဲ့ကကာများကရှင်မောရဲ့ချစ်လေးရောဖွဲ့လေးကိုဝဲရောက်ပေးကြပါချစ်ပေးကြပါဝင်ရပေးကြပါလို့ပြောချင်ပါတယ်အားလုံးချစ်ပါရဲ့ See you ကျွန်တော်တို့ဒုနိုင်ရနာအနေနဲ့ဘာဖြစ်လို့ဒီလိုနှစ်စင်တစ်တိုင်းလိုက်စက်ပြန်ပွဲတွေလုပ်ပေးရတယ်လဲဆိုရင်တော့နံပါတ်1အနေနဲ့ကတော့ live sales senior ကြီးတွေကို leader supervisor manager စသည်ဖြင့်ယာရုတွေတို့လောက်ကန်ဖို့အခွင့်အလမ်းတွေပုံမပေးရဖို့လိုအပ်တယ်လို့နံပါတ်2အနေနဲ့ရှင်းရှင်းတဲ့သူတွေအတွက်လည်းအသစ်စမ်းလေးတွေကိုခန်းစားစေခြင်းနဲ့စေတနာကြောင့်ပါအဲ့ဒါကြောင့်မလို့အသစ်သစ်တော်ဝန်ထမ်းတွေကိုနေရာပေးမြေတောင်မြောက်ပေးဖို့အတွက်2နိုင်ရနာရဲ့ live sales ပြန်ပွဲကြီးထပ်မံပေါ်ပေါ်လို့လာပါပြီနေကြပါမယ်ဝိုင်းဒီအဖွဲ့လေးမှာတော့ဘောဘောပြီးဖော်ယူတဲ့တန်လင်သားလေးကျွန်တော်နိုင်စုနဲ့အတူအပြုံးချုပ်ပြီးစစ်တွေအများကြီးပေးမယ်ရေစုသူလေးကိုပို့ဆိုလို့ကပါဝင်ရှင်များတော့မှာဖြစ်ပါတယ်ရှင်ဒါကြောင့်တထောင်းဆောင်နေကြပါမယ်ဝိုင်းဒီအဖွဲ့လေးကိုတော့တန်လင်ကြောင်တဲ့မျိုးနယ်မှာချိန်ရတဲ့လူတွေမကွေးတိုင်းရေစုမျိုးနယ်မှာချိန်ရတဲ့လူတွေဖြစ်တနိုင်ငံလုံးကပါစားကြည့်ရပေးဝေးရဖို့ဖိတ်ခေါ်ပါတယ်ရှင်အရေးချစ်တဲ့တော့ဝိုင်းဒီကိုနိုင်ဦးဆောင်နဲ့ပြားတိအဖွဲ့လေးอ่ะဆိုရင်တော့ခင်ဗျားကြည့်ကြည့်ပြီးစမှတ်ကြတဲ့ရန်ကုန်သားလေးကိုဆိုင်တဲ့အတူပါဝင်ပြူငါပြီးအရန်ချစ်တဲ့တဲ့အေရီတိုလေးဟုံတို့ကပါဝင်ရှင်နိုင်သောမှာဖြစ်ပါလေခင်ဗျာဒါကြောင့်မို့လို့ရန်ကုန်နဲ့အေရီတိုင်းကချစ်တော်ရိတာမကတက္ကပါလုံးမှာရှိကြတဲ့ချစ်တော်အားလုံးကလည်းအားကြီးချစ်ပေးကြဖို့တောင်းဆိုပါရစေတော့1 2 3အားလုံးချစ်တော်ပြားတိကျွန်တော်ကိုမျိုးဦးဆောင်နဲ့ဟောင်းစုအဖွဲ့လေးမှာဆိုပြီးရိုးသားတည်ကြည်တဲ့ရေတူသားလေးကျွန်တော်မျိုးဒုက္ခနဲ့ရန်ကုန်သူလေးညိုချောလေးဂျမတ်သင်းတို့ကပါဝင်ရှင်တော်သားမှာဖြစ်ပါလိမ့်မယ်အဲ့ဒီတော့ညမှာရှိတဲ့ဆွေမျိုးများရန်ကုန်မှာရှိတဲ့အသေးလေးတို့နဲ့နိုင်ငံရေးသားနေပြီးတော့လူနိုင်ရတာကိုအားပေးသွားတဲ့မိတ်ဆွေများအားလုံးကဟောင်းစုအဖွဲ့လေးကိုအားပေးကြဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးကိုချစ်ပါရဲ့အားလုံးဟောင်းစုပါခင်ဗျာတင်ကြပြီးတဲ့မာစီခွက်လေးမှာအကျော်ကားမဲ့ရေချူသားလေးနိုင်ဝတ်တဲ့ပြဿနာနဲ့ရှင်မှုသူလေးအင်းဆော်တို့ကဂျူနိုက်ရဲ့နာရဲ့လိုက်စင်းပြန်ပေးစီမှာပေါ်ပါဖြစ်တဲ့အတွက်ရေချူမျိုးကအကာရီနဲ့ရှင်မှုမျိုးကချီရတဲ့အကာရီတောင်ကဂျူနိုက်ရဲ့လုံးဝချီရတော့ကာများမှာသူရရဲ့မာစီခွက်လေးကိုချစ်ပေးကြပါဝေးရပေးကြပါဝေးရပေးကြပါလို့ပြောချင်ပါတယ်အားလုံးရဲ့ချစ်ပါတယ်မာစီမာစီโอเคခုဆိုရင်တော့ကျွန်တော်တို့ရဲ့ live sales ပြိုင်ပွဲကြီးကိုစိတ်ဝင်စားလာရောက်ရှင်ပြိုင်ကြတဲ့ညီငယ်ညီမတွေမြောက်များစွာပေါ်ထွက်လာကြတယ်ကြောင့်လို့ဇကာရင်တောင်ရွေးချယ်ထားတာမှဆက်တွဲရှိပါလေခင်ဗျာအဲ့ဒီဆက်တွဲရနေပြီတော့ကျွန်တော်တို့ဒိုင်နေရဲ့အမှတ်ပေးမှုပြီးရင်တပ်ဖွဲ့ကိုတနာရီ live sales ပြိုင်တဲ့အခါမှာရောင်းချတဲ့ရောင်းချရရှိတဲ့ဝေအမနံပါတ်3အနေနဲ့ဖန်ကားလေးတွေရဲ့ချစ်ခင်နှစ်သက်စွာအသေးပေးမှုရှယ်ပေးမှုတွေပေါင်းပြီးရကြတော့ပထမစရာတဲ့ဘွယ်ကို45ဒိန်ဒုတိယစရာတဲ့ဘွယ်ကို30တတိယစရာတဲ့ဘွယ်ကို25ဒိန်ရှိရှင်းနေမှာဖြစ်သလိုပထမစုဒုတိယစုတတိယစုရအောင်သင်ကြားပြသပေးနိုင်တော့စီနီယာကြီးတွေကိုလည်းယာရုတိုလာတာတို့ခံစားခွင့်တွေပါရှင်းနေမှာဖြစ်ပါလေတော့ပြောကြွရဲမော်လမဲသားလေးကျွန်တော်ခံမှုပိုင်နဲ့စီရကောင်းနဲ့မော်လမဲလေးလေးကမှအင်တာလီမီတော်လိုရနေပြီတော့ပါဝင်ပါ
ူပါတယ်ရှင်။သင်တို့ရဲ့စားရတဲ့ဖွဲ့လေးကိုစစ်ဆေးကြပါဦးရှင်။စားရည်။သင်ကြပါရဲ့စားရတဲ့ဖွဲ့လေးမှာ။ဒါကြောင့်ဒီတော့ကောင်းတဲ့နေရာကဒီနေ့။ဇနဝတိစက်ကလာရဲ့စုပေတို့ကဒီနေရာရဲ့လက်ရှိတဲ့ဝန်ကြီးမှာပါဝင်ပါလိမ့်မယ်အတွက်။နေရာကတကာရည်နဲ့။တပါးစက်ကလာရဲ့တာမကပဲ။နိုင်ငံလုံးမှာရှိတဲ့ချင်းရိုက်ကကများကစုရဲ့စားရတဲ့ဖွဲ့လေးကိုဝေးရပေးပါစစ်ဆေးကြပါဝေးရပေးကြပါလို့ပြောလို့ပါတယ်။အဖွဲ့ဝင်တွေကတော့ရိုးသားဖြစ်စဉ်နဲ့ AR တန်းကကင်းသားလေးကျွန်တော်မောင်ကြီးဆောင်ထွန်းနဲ့အတူဝေါ်မနော်ဖြူတဲ့ညီကျိုးစလေးကျမဆူဆန်တို့ကပါဝင်ရှိနိုင်သားမှာဖြစ်ပါရဲ့ရှင်အဲ့ဒါကြောင့်မို့လင်းတို့ရဲ့နာဖွဲ့ကိုခရီးပြင်းနဲ့နေဒီစတူကမကကပားအနဲ့နဲ့မာမီမန်နာကဒုနိုင်ရဲ့နာကိုကြည့်ရှုပါပြနေကြတဲ့ချစ်တော်လေးတို့အဖွဲ့ဝင်ရဲ့ပုံဖိတ်ပါရဲ့ရှင်ချစ်တော်လေးတို့ဝင်းရံမှာအားရှိမဲ့ရဲနာဖွဲ့လေးကိုချစ်ပေးကြပါဟိုးကျွန်တော်10ရက်17ရက်12ရက်နေ့မှာရှင်ပြန်ရောက်ချက်ကြမယ်ဒီနေ့ရက်လာရဲ့ live stream ပြန်ကြည့်ပါဘယ်အဖွဲ့တွေကပါတူတာရမယ်ဆိုတာခံမှန်းပြီးအဲ့ဒီအဖွဲ့ဝင်တွေရဲ့ we love ဖွဲ့တွေမှာဝင် join ထားပေးပါကို join ထားတဲ့ကိုအားပေးထားတဲ့အဖွဲ့ပထမဆုံးရတာနဲ့အဲ့ဒီ we love တွေအားလုံးနဲ့55သိန်းဒုတိယဆုံးရခဲ့ပါက330တတိယဆုံးရက25သိန်းအထိတော့ပါမဖြစ်လေအဖွဲ့ဝင်ဖြစ်ရုံနဲ့အလုံးအရင်ရဖွဲ့ဝင်ရရှိပါဖြစ်ပါလေဒါကြောင့်ကိုချစ်ရတဲ့ပြန်ပွဲဝင်တွေနဲ့အတူစုတွေယူဖို့သဲလေးတွေရှဲလေးတွေတာမကရှင်ပြန်ရောက်ချက်ပဲနေပါလေများများဝင်ပါပြကြဖို့လေးစားစွာဖိတ်ကြားပါလို့ခင်ဗျာဒုနာရဲ့နာရဲ့2023 live ပြန်ပွဲကြီးမကြခင်စတင်တော့ပါဆိုတော့မြမတတိယတာမကနိုင်ငံရဲ့ရဲမှရှိကြတဲ့ဒုနာရဲ့နာကိုချစ်ကြပေးကြများပါကဝန်ထမ်းတွေကိုရေးရမြောက်ပေးတာလူတွေချစ်တဲ့နိုင်ငံ